သာသနာတော်နှစ်2560နဲ့4နှစ်မြန်မာတက္ကရာ1380နဲ့2ခုနှစ်ခရစ်နှစ်24ရက်8လ2020တနင်္လာနေ့ရန်ကုန်တိုင်းဒဂုံမြို့သစ်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရွှေဝဝင်းကျောင်းမောဂဝိပဿနာဓမ္မရေးသားရေးအတွင်သတင်းသုံးတော်မူကြကုန်သောဖရာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ဤသီလကုံသမာဓိကုံပညာကုံတို့ကိုအာယုံပြု၍အာယုံစွမ်းအာယုံချိုးပွဲနေစွမ်းနေချိုးပွဲရည်မှန်းလျက်စက္ကလှူဒန်းပူဇော်ကြသည်အလှူဒါယကအလှူဒါယိကမှမိသားစုပေါင်းတော်ကောင်းများကတော့အလှူဒါယကဒေါက်တာမင်းတန်းတို့အလှူဒါယိကမှမသိယတိစုနှင့်မိသားစုပေါင်းတော်ကောင်းတို့မှအာယုံစွမ်းနေစွမ်းတနေ့တာစွမ်းတနင်္လာနေ့တိုင်းတလလျင်4ရက်တိုင်တိုင်းစက္ကလှူဒန်းပူဇော်ကြသည်အလှူဒါယကအလှူဒါယိကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်အလှူဒါယကအလှူဒါယိကမှကျောင်းဒါယကကျောင်းဒါယိကမှမိသားစုအပေါင်းတော်ကောင်းတို့နှင့်အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဒီကနေ့ဆက်လက်ပြီးတော့ကျေးဇူးပြုပေးမယ်တရားတော်မြတ်ကမိမိကိုယ်ကိုကောင်းကောင်းထားပါတရားတော်မိမိကိုယ်ကိုကောင်းကောင်းထားပါဆိုတဲ့တရားလေးနဲ့ပြန်လဲပြီးတော့ကျေးဇူးပြုပေးမှဖြစ်ပါတယ်မင်္ဂလာတရားတွေကိုပဲကျေးဇူးပြုပြပေးနေတာဖြစ်ပါတယ်အဲ့တော့မင်္ဂလာနဲ့ပြောနေတာမင်္ဂလာဆိုတာကတော့မကောင်းမှုတွေကိုပယ်ဖြောက်ပြီးတော့ကောင်းမှုတွေရောက်လာအောင်ကြိုးစားအားထုတ်တဲ့တရားဓမ္မတွေအတွက်ကောင်းမှုတွေရောက်လာတာကိုကောင်းကျိုးချမ်းသာမင်္ဂလာလို့ခေါ်ပါတယ်မကောင်းမှုတွေကိုပယ်ဖြောက်ထားတဲ့အချိန်ကောင်းမှုတွေရောက်လာတယ်အဲ့ဒီလိုကောင်းမှုတွေရောက်လာတာကိုပဲမင်္ဂလာလို့ခေါ်ပါတယ်အဲ့ဒီမင်္ဂလာတရားတွေနဲ့ပတ်သက်ပြီးတော့မိမိကိုယ်ကိုမင်္ဂလာရှိစေဖို့ဆိုပြီးတော့စွမ်းနိုင်သမျှမင်္ဂလာတရားလေးတွေအကြောင်းအကျိုးညီညွတ်တဲ့ခါမှာကျေးဇူးပြုပေးပါတယ်အခုလည်းပဲမင်္ဂလာတရားတွေထဲကနေပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတာကပတိရူပဒေသဝါသောသပုပ္ပိသကတပုံညတာအတ္တသမ္မာပဏိတိသဧတံမင်္ဂလမုဒ္ဓမံပတိရူပဒေသဝါသောသသင်တော်လျောက်ပါကောင်းမြတ်သောအယတ္ဒေသ၌နေထိုင်ရခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲပုပ္ပိသကတပုံညတာရှိကပြုခဲ့ဘူးသောကောင်းမှုရှိခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲအတ္တသမ္မာပဏိတိသာမိမိကိုယ်ကိုကောင်းကောင်းထားရခြင်းသည်ဥဒ္ဓမံအမြတ်ဆုံးသောမင်္ဂလံမင်္ဂလာတရားပါပဲအဲ့ဒီမင်္ဂလာတရား၃ပါးတွေကနေပြီးတော့ဒီနေ့အတ္တသမ္မာပဏိတိသာမိမိကိုယ်ကိုကောင်းကောင်းထားရခြင်းသည်အမြတ်ဆုံးမင်္ဂလာပဲကိုယ်ကိုကောင်းကောင်းထားရမယ်ကိုယ်ကိုကောင်းကောင်းထားရမယ်ဆိုတာကလောကီအနေနဲ့တစ်ပိုင်းလောကုတ္တရာအနေနဲ့တစ်ပိုင်းနှစ်ပိုင်းပြီးတော့နားလည်ရမယ်လောကီအနေနဲ့ဆိုလို့ရှိရင်ကိုယ်ကျမ်းမာအောင်ထားရမယ်အတတ်နိုင်ဆုံးကိုယ်ချမ်းသာအောင်ထားရမယ်ကိုပညာတတ်ဒီပညာတွေတတ်အောင်ထားရမယ်ကိုရာထူးခုံသိမ်းစည်းစိမ်ဥစ္စာယရနာတွေမြင်မအောင်ထားရမယ်အဲ့ဒီလိုကောင်းကောင်းထားရမယ်ဒါကတော့လောကီဘက်ကစဉ်းစားတာပေါ့လောကီဘက်ကစဉ်းစားရင်တဲ့မိမိကိုယ်ကျမ်းမာအောင်လည်းထားရမယ်ချမ်းသာအောင်လည်းထားရမယ်ရာထူးခုံသိမ်းစည်းစိမ်ဥစ္စာယရနာတွေတနေ့တခြားတိုးပွားအောင်လည်းပဲထားပြရမယ်တဲ့အဲ့ဒါလောကီအနေနဲ့ပြောရင်မိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်တယ်လောကဘက်ကကြည့်ရင်ဒါကမှန်တယ်ဒါပေမဲ့လို့ဘလောက်ပဲကျမ်းမာတယ်ပဲပြောဘလောက်ပဲချမ်းသာတယ်ပဲပြောဘလောက်ပဲယာရုကုံသိစည်းစိမ်ဥစ္စာယရနာတွေမြင်မာတယ်ပဲပြောတကယ့်ကိုပရမတ္ထမျက်လုံးဓမ္မမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့နောက်ဆုံးအလွန်အင်မတန်မှချမ်းသာကြွယ်ဝပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းအိုချနာချသိချရသေးတယ်အလွန်အင်မတန်မှယာရုမြင်မာတဲ့ရှင်ဘုရင်ကြီးတွေလည်းပဲအိုချနာချသိချရသေးတယ်ဘလောက်ပဲကျမ်းမာတယ်ပြောနောက်ဆုံးသိတာပဲဘလောက်ပဲချမ်းသာတယ်ပြောနောက်ဆုံးသိတာပဲဘ
လောက်ပဲယာရုတွေရှိနောက်ဆုံးသေးတာပဲဆိုတော့ဓမ္မမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့တဲ့အားလုံးဟာအိုကြနာကြသေချာရတာဖြစ်သည့်အတွက်ကြောင့်ဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားကြီးပါပဲလို့အဲ့ဒီလိုနားလေသဘောပေါက်ပြီးတော့မိမိတို့ကမအိုရာမနာရာမသေးရာဖြစ်တဲ့နေရာကိုရောက်ကြောင်းမအိုရာမနာရာမသေးရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရာပြုကြောင်းကောင်းမှုကုသိုလ်တွေပြုပေးရတယ်အဲ့ဒီလိုကောင်းမှုကုသိုလ်တွေပြုလုပ်နေတာဟာမိမိကိုယ်ကိုကောင်းကောင်းထားတာပဲဓမ္မအနေနဲ့ကြည့်ရင်တဲ့မိမိကိုယ်ကိုကောင်းကောင်းထားတယ်ဆိုတာကုသိုလ်ဖြစ်အောင်နေတယ်အပြစ်ကင်းအောင်နေတယ်လို့ဒီလိုခေါ်ပါတယ်အဲ့တော့မိမိကိုယ်ကိုကောင်းအောင်ထားခြင်းများတဲ့တရားဓမ္မပေါင်းတော်ကောင်းနေကြတော့အရင်တုန်းကသီလမရှိတဲ့မိမိကိုယ်ကိုသီလကလေးစောင့်တည်ခြင်းအောင်ကြိုးစားတယ်သီလတွေစောင့်တည်ဖြစ်တယ်အဲ့ဒါမိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်တယ်အရင်တုန်းကလူချင်းတန်းချင်းသာသနာပြုခြင်းတဲ့စိတ်တွေမရှိဘူးဟောဘာပဲပြောတို့ရှိနေတဲ့စည်းစိမ်ဥစ္စာယရနာတွေကစားတင်တဲ့လောက်လဲစားစုတင်တဲ့လောက်လဲစုအရင်နည်းတွေလှုပ်တင်တဲ့လောက်လဲလှုပ်ပြီးတော့တို့လှူတင်တဲ့လောက်လဲလှူရတယ်ဟဲ့ဆိုတဲ့အသည့်တွေရှိပြီးတော့လှူကြတတ်ညသာသနာပြုကြတယ်ဆိုရင်အရင်တုန်းကမလှူခြင်းနဲ့မိမိကိုယ်ကိုလှူခြင်းလာအောင်သာသနာပြုကုသိုလ်တွေဆောင်ရွက်ခြင်းလာအောင်ပြုပြင်ပေးရမယ်ကြိုးစားပေးရမယ်အဲ့ဒီလိုကြိုးစားနိုင်လာပြီဆိုရင်မိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်ပါတယ်အဲ့တော့တရားတွေကိုမလုပ်ခြင်းနဲ့မိမိကိုယ်ကိုတရားတွေလုပ်ခြင်းလာအောင်ဒါနမပြုခြင်းနဲ့မိမိကိုယ်ကိုဒါနပြုခြင်းအောင်သီလမထိန်ခြင်းနဲ့မိမိကိုယ်ကိုသီလတွေထိန်ခြင်းလာအောင်တရားနဲ့မပြောခြင်းနဲ့မိမိကိုယ်ကိုတရားနဲ့ပြောခြင်းလာအောင်အဲ့ဒီလိုကြိုးစားအထုတ်တာတွေကလည်းပဲတဲ့မိမိကိုယ်ကိုတဲ့ကောင်းကောင်းထားတာပါပဲဒါကတော့ဖြင့်ဓမ္မဘက်ကကြည်တာလောကီဘက်ကကြည်ရင်လည်းပဲမိမိကိုယ်ကိုတကယ်ကိုအိမ်ကောင်းကောင်းတိုက်ကောင်းကောင်းနဲ့နေနိုင်အောင်အဲ့တော့လူတစ်လုံးသူတစ်လုံးဖြစ်အောင်မိမိဘဝတင်းနေအောင်ထားတာကလည်းမိမိကိုယ်ကိုကောင်းကောင်းထားတာပဲလောကုတ္တရာဘက်ကကြည်ရင်ကုသိုလ်နဲ့နေတတ်အောင်ကြိုးစားတာကလည်းမိမိကိုယ်ကိုကောင်းကောင်းထားတာပဲအခုမင်္ဂလာတရားတော်ရဲ့ဆိုလိုရင်းကတော့ဖြင့်မိမိကိုယ်ကိုကောင်းကောင်းထားခြင်းဆိုတာအတတ်နိုင်ဆုံးနဲ့မိမိကိုယ်ကိုအပြစ်မဖြစ်အောင်မိမိကိုယ်ကိုကောင်းကောင်းထားခြင်းကိုအဲ့ဒါကောင်းကောင်းထားတယ်လို့ခေါ်တယ်အတတ်နိုင်ဆုံးကိုအပြစ်မဖြစ်ရလေအောင်ကြိုးစားပြီးတော့ထားရမယ်ပုရုဇဉ်ပုဂ္ဂိုလ်ဤအနေအချင်းတော့ပုရုဇဉ်ပုဂ္ဂိုလ်ဆိုတော့အပြစ်တွေတော့ရှိနေအောင်မှာပဲဒါပေမဲ့လို့အတတ်နိုင်ဆုံးနဲ့အပြစ်တွေနည်းနိုင်သမျှနည်းအောင်ကြိုးစားသွားမယ်ဆိုရင်မိမိကိုယ်ကိုကောင်းအောင်ထားတယ်လို့ခေါ်ပါတယ်မိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်ဒီကနေ့အလူဒါယကအလူဒါယီကမှမိသားစုတွေဟာမိမိတို့တတ်ဆွမ်းသမျှရွှေဝင်းကျောင်းတိုက်ကြီးမှာလစဉ်ဆိုသလိုတနင်္လာနေ့တိုင်းနဲ့မိမိတို့ကုသိုလ်ကောင်းမှုလေးဖြစ်အောင်ကြိုးစားမှပဲတို့ကုသိုလ်လေးဖြစ်အောင်တန်တရာမှာအထုတ်တဲ့အနေအချင်းတို့နိုင်တဲ့ဝန်ကလေးတော့သာသနာပြုကုသိုလ်တွေဆောင်ရွက်မယ်ဟေးဆိုပြီးကုသိုလ်ကောင်းမှုတွေကိုပြုလုပ်နေတာဒီမိမိကိုယ်ကိုဘယ်လိုထားတာလဲဆိုရင်ကောင်းကောင်းထားတယ်လို့ခေါ်ပါတယ်ဒါမိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်အဲ့တော့ဦးဇင်းနဲ့တကွာအလုံးသောအလူရှင်လူမမိသားစုတွေကိုစွမ်းနိုင်သမျှကုသိုလ်ကောင်းမှုတွေကိုပြုလုပ်ရင်မိမိကိုယ်ကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်လောကအနေအချင်းတော့ကောင်းကောင်းနေနိုင်အောင်ကောင်းကောင်းစားနိုင်အောင်ကောင်းကောင်းသုံးနိုင်အောင်နဲ့နေနိုင်ထိုင်နိုင်တဲ့ဘဝကိုကောင်းကောင်းထားတယ်လို့လောကအနေနဲ့မှန်မိမယ်လို့ဓမ္မအနေနဲ့ကတော့ကိုအပြစ်ကင်းအောင်ထားခြင်းကိုကောင်းကောင်းထားတယ်လို့ခေါ်ပါတယ်အတတ်နိုင်ဆုံးကိုအိမ်မှာနေရင်းနဲ့ဘာပဲပြောဘယ်မှမသွားနိုင်သည်ဖြစ်စေသွားနိုင်သည်ဖြစ်စေအိမ်မှာနေရင်းနဲ့လည်းပဲတရားလေးနားနေရင်အဲ့ဒါမိမိကိုဘယ်လိုထားနေတာကောင်းကောင်းထားနေတာကိုအိမ်မှာနေရင်းနဲ့ဘာပဲပြောပေးလေးရွတ်ပဋ္ဌာန်းလေးရွတ်ကျိုးလိုက်ဖတ်လိုက်ဖျားရှိခိုးလိုက်တရားလေးနှလုံးသွင်းလိုက်ဆိုရင်ဒါမိမိကိုဘယ်လိုထားနေတာကောင်းအောင်ထားနေတာလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့ဓမယေချောင်းစီမောင်းတီးပြီးတော့လှူနိုင်သည်ဖြစ်စေမလှူနိုင်သည်ဖြစ်စေတဲ့ကိုယ်အိမ်မှာနေရင်းနဲ့ကိုကောင်းကောင်းထားတတ်ဖို့အရေးမကြီးဘူးလားအရေးကြီးပါတယ်ကိုယ်အိမ်မှာနေရင်းနဲ့ကိုကောင်းကောင်းထားတတ်ဖို့ကအရေးကြီးဆုံးပဲအဲ့တော့တကယ်ကြီးကျယ်လှူတဲ့တန်းနဲ့ဆိုတာမကောင်းဘူးလားဆိုတော့ကြီးကျယ်လှူနိုင်တန်းနိုင်ရင်ပိုကောင်းတာပေါ့ဒါပေမဲ့လို့ကြီးကျယ်လှူတဲ့အခါမှာအကြောင်းကျညီညွတ်တာတွေရှိသလိုမညီညွတ်တာတွေကလည်းရှိတတ်တယ်မညီညွတ်ရင်နဲ့စေတနာကွက်သွားတတ်တယ်စေတနာကွက်ရင်အကျိုးပေးရလဲကွက်သွားတာပဲစေတနာကထက်တန်မှအကျိုးပေးရလဲ
Tatana, Serenaga, Yoyin, Jubigale, Yodwara, Aluwotuga, Ayijira, La Serenaga, Yejira. Serenaga, Ayijira, Akushua Winchang Jima, Memiro Tanita Swan Adwe, Lurong Wing, Adonja Lurene, Adonja Glidire, See Ile Ine, Siziline, Kusi Tema, Tete than the Nether, Lutan Queen Yame, Solution, Erina Donha, Tamu Shalu, Mayana Mu. The Geguji, Demon, Yane Chibiro, Ludanya be Melo, Mimi say Ile Imapshipusu, a Judia, Yatendalo, Mayababu. Dajong, Alu Wotuga, a Yijira, Mobure, a Yijiraga, Koye, Sirena Line, Koye, a Dinyangalega, Koye, Tom Kuduribu, a Judia, Jima Dosire. Koye, Sirenaga leve, Tete Tana Soloshi. Go Sirenaga that Tetani me sui, Loka, my Pio Nijare, Ero, Kobaga, Luigi Mendi, Pio Nira Shivare, Sierra Hoho Nira Shivare, Sirena that Tetani, Yang Zila, Lubi me parele, Yang Minilo Yare, Sora Era Patetanlu, Sirena Tetanlu. Eriluma Mobene, Sirenaga, Matetan Jaro, Yang Binilo, Lura, Dauma, Blau Yadat. Yang Zilo be Yatate, Eragaro, Sirena, Matetan, a Diluri Chitate, Tajao, Kunaine Wongli Uji, Biro, EECC net Luta Denta, Tadana Buta Puga, Jiji Zome Chepare, Tumiari, Blau Be, Lulu, Tumiari, Lurago, Ajaragaro, Gaumare, Tabi Melu. Amiaji Ludain leve Kudua, LOT on a Jodiari, Mea Usura leve, Topotaya me. Amiaji Ludain, Kuduga, Miai Meabu, Koye Sirenaga, Miama Dali, Kuduga, Pubiro, Miari, Lumaba. Koye Nyangaliga leve, alone Madama Ajiji Bare, Koye at the Yangaliga leve, Tegegu, this Anyani Chanyan Biro, Lunain 10, Tadana Putnine, so in a Jodiari, Mamiamala, Miamala. Yama, Dajong, a Yijira Garopin, Go Lure Alugli, Tumiari, Deep Chesi, Madi Deep Chesi, a Yijiraga, Go Gong on Tajin, Lu Kudu Buda, Lutilu the Wataya me. A Yijira, a Lu Lode Sora, Tumia Dwella, Go Dwella, Go Dwe, the Gagaro, Go Kudu Psi on Lu, oh, Kuduli, you like Ome. Todan and Nala Kuduli, you like Ome, Sore, the Watayam Yune, Go Loda Psiti Dwejang, Go Kudu Yadware. Serotangaro Sendumia Digo Ayum Pupiro Mimido Luran like de Kama Tana Kuduha Kwa Luran like de Chenga Sabiro Shadwabi Pite Go low like Tap Shabare Tandara de Queen Chenere Kama Senior Dokari Majumbayasine Pelo Dokari Nema Majumbayasine Sure Yue Chene Hamimi Kuku Gong on Tare and the Absent Kudu Beauty Lumapa Tajao Dana web ship, Tila web ship, Pawana web ship, Goswan and Kudu Kamuriga, Melodenala Lodenala, Lodemare, Ema, Amane Semenega Sa Biro, Diamade Sui, Unirunga Bioge the Lube, Amane Semenegli, what Diamade Legion Loin, Sailen Yene, Tamari Ari Gaune, Pesane Magomene, Go Ema Niene, Kudu Sati Shipiro, Momiate Okoji Shenira. Erari Aloha Mimi Gogo Blutara, go on Tade, Lucovare, Erotami Chaunsy, Mounty, Lurain Leve Kuduga, Mamiababu, Emani Yene, Mimi Gogo, Gong on Tata Puha, Ajizo Mabe, Yaniki, Yeni Chinka Gala Swing, Mimi Gogo, Gong on Tata Puga, Bobiro, Ajidwabi, Jama Iriga Leve, Kudapi, the Pivine, Jayare, Treniga Leve, they biro. A yen net sign the PV solare, Lupioya Mapsede, Tajam, Nire Tine Kama Leve, Jama Yene, Nino or Goa, the Dita Biro, Ni, Era Mimi Gogo Blutara, Gong on Tara Be, Jama Yene, Nino or Tene, Nidoya me, Abian Twello, they Semabi Wusuin, Abian Twello, Maya Yen, a go a man, Yene, Gong on Talu Miaula, a Gong on Talu Yare. Kupabe Pio, Loki Vega Robshin, Loki, Season Osa Yerenari Vega, Jovin Yonya Doleve, Loco Dara Vega, Go a chain yada locally, Kudu Yuda Mesu, Tamimi Kuku, Gong on Tani Rave, Lutawajaya me,
ဒါကြောင့်သီလမရှိတဲ့မိမိကိုယ်ကိုသီလရှိအောင်ထားခြင်းသည်မိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာတမာရီမရသေးတဲ့ပုဂ္ဂိုလ်တွေတမာရီရအောင်ကြိုးစားနေတာဒီမိမိကိုယ်ကိုကောင်းအောင်ထားတာဝိပဿနာဉာဏ်นี่မဲ့ဉာဏ်ဖို့ဉာဏ်นี่မရသေးတဲ့မိမိကိုယ်ကိုရအောင်ကြိုးစားနေတာဟာမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားနေတာတဲ့ဒါနကုသိုလ်မပြုဖြစ်သေးတဲ့မိမိကိုယ်ကိုဒါနကုသိုလ်တွေပြုဖြစ်လာအောင်နဲ့ထားတာဟာလည်းမိမိကိုယ်ကိုကောင်းအောင်ထားတာပါပဲအဲ့တော့များများပဲလှူလှူနည်းနည်းပဲလှူလှူကိုယ့်ရဲ့အသိစိတ်ကလေးနဲ့ကိုယ့်ရဲ့စေတနာလေးနဲ့ဒါစေတနာဖြူဖြူစင်စင်ကလေးနဲ့လှူတတ်ရင်အကျိုးတရားတွေမကြီးမားတာလားကြီးမားတာကြီးမားပါတယ်အလွန်အမတန်မှကြီးမားပါတယ်အဲ့တော့ဒါပြန်ပြီးတော့စင်ញံသုံးသပ်ကြည့်မယ်ဆိုမိမိကိုယ်ကိုကောင်းအောင်ထားတယ်ဆိုတာအရေးကြီးဆုံးကတော့မိမိကိုယ်ကိုအပြစ်မဖြစ်အောင်နေတာပါပဲအဲ့တော့မိမိကိုယ်ကိုအပြစ်မဖြစ်အောင်နေတာအဲ့တော့မိမိရရှိထားတဲ့ဘဝကလေးမှာတဲ့အပြစ်တွေကင်းအောင်နေရင်မိမိကိုယ်ကိုကောင်းအောင်ထားတာနဲ့အတူတူပါပဲဓမ္မရေချောင်းစီမောင်းတီးပြီးတော့လှူနိုင်သည်ဖြစ်စေမလှူနိုင်သည်ဖြစ်စေတဲ့အရေးကြီးတာကတော့ကိုယ်အိမ်ထဲမှာနေရင်းနဲ့ကိုယ်ပဲဘယ်မှမထွက်ရလဲကိုကအတတ်နိုင်ဆုံးကိုကိုကောင်းကောင်းထားတတ်လာရင်ဘယ်မှမထွက်ရလဲကိစ္စမရှိတော့ဘူးအဲ့တော့ဒါအရေးကြီးတာကတော့ကိုအပြစ်ကင်းအောင်နေတတ်ဖို့ကုသိုလ်ရအောင်နေတတ်ဖို့ကအရေးကြီးဆုံးပါပဲဘယ်နေရာပဲရောက်ဘယ်ဘဝပဲရောက်အဲ့ဒီအသိစိတ်ကလေးနဲ့သာနေတတ်သွားရင်ဘဝဟာကျင့်တတ်စရာကြီးပဲအဲ့တော့အခုလိုလှူနိုင်တန်းနိုင်သာသနာပြုနိုင်တဲ့ဘဝဆိုတာလောကီဘက်ကတော့ပြည့်စုံတယ်လို့ပြောလို့ရတယ်လောကီဘက်ကပြည့်စုံတဲ့တရားဓမ္မတွေဟာတစ်ဖက်ကောင်းမယ်လောကုတ္တရာဘက်ကပြည့်စုံနေဆိုရင်တစ်ဖက်ကောင်းမယ်လောကီရောလောကုတ္တရာကိုပြည့်စုံနေဆိုရင်နှစ်ဖက်ကောင်းမယ်တစ်ဖက်တည်းပြည့်စုံနေဆိုရင်တစ်ဖက်ပဲကောင်းနေတယ်တစ်ဖက်ကကောင်းတယ်လို့ပြောလို့မရဘူးတဲ့ဒါကြောင့်ဘုရားများကလည်းပဲကိုယ့်ရဲ့အကြောင်းတကားအကြောင်းမှစွမ်းတကားစွမ်းမှမိသားစုတွေဆိုတော့ကိုတတ်နိုင်တဲ့တရားစကားလေးတွေတရားကြီးတွေတရားမကြီးတွေကနေပြီးတော့စွန့်ခဲဝဲဘောဇင်တွေကိုလှူတယ်ဆိုတာအာမိတဒါနလို့ခေါ်တယ်။အဲဒီအာမိတဒါနနဲ့လှူဒန်းတဲ့အလှူရှင်တွေကိုဦးဇင်းတို့ကလည်းပဲတရားအလှူပြန်ပြီးတော့ပေးလှူတော့ဓမ္မဒါနလို့ခေါ်တယ်။အဲဒီတော့အာမိတဒါနဟာလည်းပဲဒါနကုသိုလ်ပဲဓမ္မဒါနကလည်းဒါနကုသိုလ်ပဲအဲ့တော့ဒီဓမ္မဒါနကုသိုလ်တူကြီးကိုလက်ခံပြီးတော့လိုက်နာကျင့်သုံးမယ်ဆိုရင်တန်တရာအတွက်ပါပို့ပြီးတော့စိတ်အေးရတယ်လို့မှတ်ပါဒါကြောင့်ကိုယ်အိမ်မှာကိုနေရင်းနဲ့လေကိုတက်နိုင်တဲ့လောက်9မိနစ်10မိနစ်ကစပြီးတော့ကုသိုလ်ကောင်းမှုတွေမပြုရမှာလားပြုရမှာလားအဲ့ဒါဆိုရင်မိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတယ်လို့ခေါ်ပါတယ်အဲ့တော့မိမိကိုယ်ကိုကောင်းအောင်ထားနိုင်အောင်ကြိုးစားရမယ်ပုရုဇဉ်ပုဂ္ဂိုလ်ဆိုတော့အာယုံကာမဂုဏ်တွေနဲ့ပြောပါတာတွေလည်းမရှိဘူးလားပုရုဇဉ်မှန်ရင်တော့ရှိမှာပဲပုရုဇဉ်ဆိုတာကတော့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပြောကြပါကြမယ်ဒါပေမဲ့လို့အဲ့ဒါကတပိုင်းကိုကတရားနဲ့ပတ်သက်တဲ့ကုသိုလ်နဲ့ပတ်သက်တာလေးကိုလည်းပဲတဲ့ကိုကနေ့စဉ်အချိန်ကလေးပြီးတော့ရသလောက်ကလေးကိုနည်းနည်းချင်းစုသွားရင်တရက်ကို10မိနစ်လောက်စုရင်ကိုပဲဒါရက်တည်များလာတဲ့ခါကျတော့10မိနစ်ပေါင်းများစွာစုလိုက်ရင်နာရီတွေဖြစ်လာမှာဖြစ်ပါတယ်အဋိဌံလေးတွေနဲ့မလုပ်ရမှာလားလုပ်ရမှာလားတရက်ဆိုရင်10မိနစ်လောက်ကစပြီးတော့ကိုကလေ့ကျင့်10မိနစ်ကနေပြီးတော့တဖြည်းဖြည်းချင်းမှ15မိနစ်စသည်ဖြင့်ဒီလိုလုပ်သွားရင်နောက်ကျတော့နေတတ်သွားတဲ့အချိန်သီးသန့်ပေးစရာမလိုဘူးအားရနဲ့ကိုကရွတ်လိုက်ဖတ်လိုက်ပွားများလိုက်အားရနဲ့ရွတ်လိုက်ဖတ်လိုက်ပွားများလိုက်ဆိုရင်ကိုကပြင်းစရာတော့မလိုတော့ဘူးတဲ့အဲ့တော့တရားနဲ့နေတတ်သွားတယ်အဲ့ဒီလိုတရားနဲ့နေတတ်အောင်ကျင့်တာဒီမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာပါပဲအရေးကြီးတာကသူများတွေကောင်းမကောင်းအဲ့ဒါကအရေးမကြီးဘူးအရေးကြီးတာကဘယ်သူကောင်းဖို့ကိုကောင်းဖို့ပဲတဲ့ကိုအပယ်မကြအောင်အဲ့တော့နိဗ္ဗာန်မရောက်တာကတော့အသာထားနိဗ္ဗာန်ရောက်သည်ဖြစ်စေမရောက်သည်ဖြစ်စေတဲ့နိဗ္ဗာန်မရောက်လို့သိပြီးတော့အရေးမကြီးဘူးအရေးကြီးတာကအပယ်မကြဘူးအရေးကြီးတယ်နော်အဲ့တော့အပယ်ကြရင်တော့တန်တရာတွေကလွတ်ဖို့လွယ်ပါမလားအဲ့တော့အရေးကြီးတာအပယ်တကားပိတ်သွားဖို့ပဲအရေးကြီးတယ်အပယ်တကားပိတ်ချင်တယ်ဆိုရင်မိမိကိုယ်ကိုဘယ်လိုထားမလဲကောင်းအောင်ထားရမယ်အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပြောကြပါကြမှာရှိတယ်ဘာဖြစ်လို့လဲပုထုဇဉ်တွေပဲပုရုဇဉ်တွေဆိုတော့ပြောကြပါကြမှာပဲဒါပေမဲ့လို့အဲ့ဒါကတပိုင်းထားကိုကကုသိုလ်ဘက်ကလည်းပဲစောစောကပြောခဲ့သလိုနေ့စဉ်အာစိဏကံဆိုတဲ့သဘောတရားမျိုးတွေ
အချိန်မိုင်းကလေးတွေ9မိနစ်ကနေ10မိနစ်10မိနစ်ကနေ15မိနစ်ဒီလိုလေးတွေအလေးကျင့်လုပ်သွားမယ်ဆိုရင်အဲ့ဒါဘယ်ဖျားမှမသွားပဲဖဲเจ้าမှမတက်ဖဲနဲ့အိမ်မှာနေရင်နဲ့ကုသိုလ်ရနေတာဖြစ်လို့အဲ့ဒါမိမိကိုယ်ကိုကောင်းအောင်ထားနေတာပဲလို့မှတ်ပါဒါကြောင့်ဒီကနေ့အလှကလေးကောင်းတဲ့ကောင်းမြင့်တဲ့မြင့်မြတ်တဲ့မြတ်သွားအောင်နဲ့ခန္ဓာဉာဏ်စိုက်ပြီးတော့လှူကြမယ်ဆိုရင်အလှရှင်အလှမမိသားစုတွေကိုအလှကံပုဂ္ဂိုလ်တွေကိုအားလုံးဟာအိုကြနာကြသိရသည့်အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာပါပဲအဲ့တော့လက်ရှိခန္ဓာကိုပြန်ပြီးတော့ဉာဏ်ကလေးနဲ့ဆင်ញင်သုံးသပ်ကြည့်ရင်လည်းပဲဖြစ်ပြီးတော့ပျက်စီးနေကြတာဖြစ်သည့်အတွက်ကြောင့်လည်းပဲဘာသစ္စာလဲဒုက္ခသစ္စာပါပဲအဲ့ဒီလိုဆင်ញင်နိုင်တဲ့ဉာဏ်ကဘာသစ္စာမေဃသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရကនិရောဓသစ္စာនិရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွက်တဲ့လှူတဲ့အခါမှာကံမောဘာဆင်းရမယ်ကံမောဉာဏ်ဆင့်လှူလိုက်တဲ့အခါကျတော့တို့တရားဓမ္မပေါင်းတော်ကောင်းတို့ရိုးရိုးတန်းတန်းသာလှူမယ်ဆိုရင်လှူတာကတော့ကမ္မဘဝဆိုတော့ကမ္မဘဝပစ္စယဇာတိဇာတိလို့ခေါ်တဲ့ဘဝရရင်စရာအိုရအောင်မယ်မရဏတရားအောင်မယ်ဆိုတော့ဘာသစ္စာကြီးဒုက္ခသစ္စာကြီးဒါကြောင့်နဲ့ကံရဲ့အပေါ်မှာဉာဏ်ဆင့်လိုက်တဲ့အခါကျတော့လက်ရှိခန္ဓာဘာသစ္စာဒုက္ခသစ္စာမြင်တဲ့ဉာဏ်ကမေဃသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရကនិရောဓသစ္စာလို့အဲ့ဒီလိုကံပေါ်ဉာဏ်ဆင့်ပြီးတော့လှူမယ်ဆိုရင်မိမိရဲ့အလှဟာနည်းနည်းကလေးလှူပေးမယ်လို့အကျိုးတရားဟာအများကြီးကြီးမားသွားတယ်လို့မှတ်လိုက်ပါအဲ့ဒီလိုလှူနိုင်တန်းနိုင်သာသနာပြုနိုင်တာကိုကမိမိကိုယ်ကိုဘယ်လိုထားတာကောင်းအောင်ထားတာပါဒါကြောင့်သူများတွေဘယ်လိုပဲထားအတတ်နိုင်ဆုံးမိမိကိုယ်ကိုတော့ကောင်းအောင်ထားပါဆိုတဲ့အသည့်တရားကလေးဖြစ်စေဖို့ရအတွက်ကျေးဇူးပြုပေးလိုက်ပါတယ်ဒီကနေ့တရားဘာတရားလဲမိမိကိုယ်ကိုကောင်းအောင်ထားပါဆိုတဲ့မိမိကိုယ်ကိုကောင်းကောင်းထားပါဆိုတဲ့တရားလေးကိုနာကြားပြီးတော့မိမိကိုယ်ကိုအကောင်းဆုံးဖြစ်အောင်ထားနိုင်ကြ၍အကောင်းဆုံးအကြောင်းတရားတွေကိုပြုလုပ်ပြီးအကောင်းဆုံးအကျိုးတရားတွေရရှိနိုင်ကြသည်လိုအင်းစန္ဒတလုံးတဝပြည့်စုံနိုင်ကြသည်ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒေနာမမေ့မလျောမဘောမတန်ထက်သန်သောအပ္ပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း